အားလုံးပဲမင်္ဂလာပါရှင်။ Alan's Go Story ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီနေ့မှာတော့ပရိသတ်တွေအတွက်စာရေးဆရာဇာမနီရေးသားထားတဲ့ကျောင်းလော်ဝါအောင်တင်းဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးတော့မှာဖြစ်ပါရစေ။တဖက်ရွာအလူမယတိပြန်လာခဲ့ချိန်မှာအနည်းငယ်မှောင်စာပြိုးနေပြီဖြစ်တယ်။သူမနေထိုင်ရရွာကိုအ мян ပြန်ရောက်ရန်စိတ်ဆောနေမိလို့ခက်တသက်လမ်းရှောင်နေမိတယ်။မကြမီမောင်တော့မှာဖြစ်လို့သွားနေကြလမ်းဖြစ်ပေမဲ့အနည်းငယ်ဆိုးရွံစိတ်တော့ဖြစ်မိတယ်။သူမနောက်ဘက်မှာစိုက်ကဲတစ်စီးရုတ်တရက်ကြောတက်လာပြီးသူမရှေ့မှာစိုက်ကဲကိုပိတ်ရက်လိုက်တယ်။မိုက်တီမိုက်ကန်ပုံစံများကြောင့်ယတိအနည်းငယ်ထိတ်လန့်သွားမိတယ်။အရက်မူးနေရန်ရှိတဲ့လူငယ်နှယောက်ကစိုက်ကဲပေါ်မှဆင်းလာကြပြီးသူမကိုမှုန်တတေမျက်နှာများဖြင့်ကြည့်နေကြတယ်။ထိုနှယောက်မှာသူမယခုပြန်လာတဲ့အလူလုတ်တဲ့ရွာမှနှစ်ယောက်ဖြစ်ပါတယ်။တယောက်မှာသူမကိုချေရဲဆိုဘူးတဲ့ဖိုးတာဖြစ်ပြီးကြံတယောက်ကိုတော့သူမမသိဘူး။သူမမူးနေဟန်ပေါ်တဲ့ထိုနှယောက်ကိုကြောက်ရွံ့မိပေမဲ့ဟမ်မပြက်ပဲခက်တီတီပြန်ပြောလိုက်တယ်။ဘာကိစ္စရှိလို့လဲ။ငါဖိုးတာလေငါမမမမိဘူးလား။နင်းကိုရီစားစကားပြောမိလို့နင်းပားရိုက်လွတ်လိုက်တဲ့ဖိုးတာလေ။ဖိုးတာတို့မှာအရက်မူးနေရန်ပေါ်ပြီးမူမမှန်သောပုံစံများကြောင့်သူမကြောက်စိတ်ဝင်လာမိတယ်။ပတ်ဝန်းကျင်မှာလည်းလူသူပြက်လွန်နေတယ်။ရတိလေးတန်ကိုမမရဲတော့ပဲအတန်ကိုလျှော့ပြီးပြောလိုက်တယ်။နင်းနင်းကငါလက်ကိုအတင်းလာကင်တာ ਉ ငါရှက်ပြီးရိုက်မိတာပါ။အဲဒီကိစ္စကိုငါတောင်းပန်ပါတယ်။အခုမှတောင်းပန်လို့ရမလားကွာ။မင်းကောပားရိုက်တော့ကလူကြားရင်းမှာလေအခုလူမသိသူမသိနေရမှာတောင်းပန်ပါတယ်လားဟင်ကောင်းမရူတရက်ပားရိုက်ခံလိုက်ရလို့ရတိခွေကနေလဲကြသွားတယ်။သူမမျက်လုံးပြန်သွားတဲ့အထိနာကျင်သွားပြီးမထင်မှတ်ထားပဲခက်ထန်စွာစော်ကားခံလိုက်ရတဲ့အတွက်အံ့ဩထိတ်လန့်သွားမိတယ်။လဲကြနေတဲ့ရတိကိုဖိုးတာကမေ့ပြုံးပြုံးမင်းငုံကြည့်ရင်ဒီနေ့နင်ကောစော်ကားခဲ့တဲ့တန်ရာတန်ကြီးကိုပြန်ပေးဆက်ရမယ်။နင့်ရဲ့မိုးထီနေတဲ့မာနတွေငါတစားစီရိုက်ချိုးပြမယ်။ငါ့ကိုဘာကောင်းမှန်းနေလဲ။ငါတောင်းပန်ပါတယ်ငါ့ကိုဘာမှမလုပ်ပါနဲ့တောင်းပန်ပါတယ်ရတိမငူယုံတက်မဲ့အထိတ်တလန့်ပြောနေပြီမဲ့ဖိုးတာနဲ့အပေါင်းပါကတနာဟန်မတူပါဘူးသူမကိုယာကအခိုးတောက်လောင်နေတဲ့မျက်လုံးများဖြစ်တာကြည့်နေကြတယ်လာစန်းကောင်မမလုနေကြိတ်ကြကြပါဘူးရတိဖိုးတာတို့ရည်ရွယ်ချက်ကိုသိရှိသွားတာမို့ပို့ပြီးကြောက်လန့်သွားမိပြီးငုံမိတော့တယ်ဖိုးတာတို့နှစ်ယောက်ကသူမကိုလက်တစ်ဖက်စီချုပ်ကင်ကခြုံနယ်များထူထပ်နေတဲ့မလန်မကန်းနေရာကိုအတင်းဆွဲခေါ်သွားပါတယ်ရတိအကြောက်ကံအာကုံရုံးကံပေမဲ့အင်းအားမမျှလို့ဖိုးတာတို့ခေါ်ဆောင်ရာကိုတရွတ်တိုက်ပါသွားတယ်။နင်တို့မယုံမှားကြနဲ့နော်။ကဲကြပါအောင်ရှင်ကဲကြပါအောင်။ဖိုးတာကထိတ်တလန့်ငိုနေတဲ့ရတိကိုကြည့်ရင်နင်တရားအော်လဲဘယ်သူမှကြားမှာမဟုတ်ဘူး။ဒီလန့်ရဲ့ဒီချိန်ဆိုလူသွားလူလာမရှိသလောက်ပဲ။နင်ဘဝဒီနေ့ကံဆိုးဆုံးနေဆိုတာသိချသွားပြီ။ဟာဘာလဲဟာ။ရုတ်တရက်တစုံတရာကဖိုးတာရဲ့ကြောကိုအချိန်ပြင်းစွာရိုက်ပုတ်လိုက်တယ်လို့ခန်းစားလိုက်ရလို့ကြောကော့သွားတဲ့အထိနာကျင်အောက်သက်သွားတယ်။ဖိုးတာထိတ်တလန့်နောက်လဲကြည့်လိုက်မိပေမဲ့ဘာဆိုဘာမှရှိမနေလို့အံ့ဩသွားမိတယ်။ဘာလဲဟာဖိုးတာရောသူ့ရဲ့အပေါင်းပါအမှုသမားပါအထိတ်တလန့်ဖြစ်နေချသလိုယတိလဲရုတ်တရက်သူမကိုလွှတ်ချလိုက်ကလှုပ်ရှားမှုရပ်တန့်သွားတဲ့ဖိုးတာတို့နှစ်ယောက်ကိုအံ့ဩစွာနဲ့မောကြည့်နေမိတယ်။ထုတန်ရိုက်တန်တွေပေါ်လာပြီးဖိုးတာနဲ့သူ့ရဲ့အပေါင်းဖော်တို့မမြင်ရတဲ့တစုံတရာရဲ့ထုနှက်ရိုက်ပုတ်ခြင်းကိုခံနေရပြီးအံ့ဩထိတ်လန့်နေကြတယ်။ရိုင်းနဲ့ခံရခြင်းကိုခုခံကာကွယ်နေကြပြီမဲ့မမြင်ရတဲ့အရာဖြစ်နေတာမို့ခုခံလို့မရပဲအဆက်မပြတ်အရိုက်ခံနေရတယ်။ဖိုးတာ။ဘာလဲကွာငါတို့ကိုရိုက်နေတာ။ငါလည်းမသိဘူးကွာ။အဆက်မပြတ်အရိုက်ခံနေရလို့ကြောပြန်အပါဝင်တကူလုံးအောက်တန်နာကျန်လာလို့ဖိုးတာနဲ့အပေါင်းပါနှစ်ယောက်စလုံးစိုက်ကဲပေါ်ပြင်ပြန်မတက်နိုင်တော့ပဲဖနှောင်းနဲ့တင်ပါတသားရဲကြတဲ့အထိအမြန်ဆုံးထွက်ပြေးသွားကြတယ်။ရတိဘာမှမသိတဲ့အခြေအနေကြောင့်အန်အိုထိန်လန်းစိမ့်နေတဲ့အတူအန်ဒီရမလွတ်မြောက်ပြီဆိုတဲ့အသည့်ကြောင့်ဝမ်းသာစိတ်ဝင်လာပြီးထိုနေရာမှာသူမရဲ့ရွာကလေးကိုအမြန်ဆုံးထားပြေးခဲ့တယ်။ဘလို့ပင်ဖြစ်စေဖိုးတာတို့ကိုဝင်းရောက်ရိုက်နှက်တဲ့မမြင်ရတဲ့တစုံတရာကိုယတိကျေးဇူးတင်မိတာကတော့အမှန်ပင်ဖြစ်ပါရင်။သူရင်စပယ်နဲ့တင်းတင်းတို့သုံးယောက်ပန်းတော်ရွာကိုအလဲပတ်ရောက်နေတာကတရက်ခန့်ရှိနေပြီဖြစ်ပါရင်။ပန်းတော်ရွာကလေးမှာသူရင်ရဲ့မွေးရမြေဖြစ်ပြီးစပယ်နဲ့တင်းတင်းကတော့သူရင်ရဲ့တငယ်ချင်းတွေဖြစ်ကြတယ်။သုံးယောက်စလုံးမိသားစုတငယ်ချင်းတွေဖြစ်ကြပြီးတက္ကသိုလ်မှာခင်မင်ခဲ့ကြခြင်းဖြစ်ပါတယ်။ကျောင်းပြတာကနှစ်နှစ်ခန့်ကြာပြီဖြစ်ကြပေမဲ့ယခုတိုင်အတွဲမပြတ်ကြပဲကုမ္ပဏီတစ်ခုမှာအတူတကွအလုပ်လုပ်နေကြစေဖြစ်ပါတယ်။ယခုအလုပ်မှခွင့်ယူကြကသူရင်ရဲ့မွေးရမြေပန်းတော်ရွာကလေးကိုစပယ်နဲ့တင်းတင်းတို့အလေးပတ်လိုက်လာခဲ့ခြင်းဖြစ်တယ်။ဖောက်ရည်လွန်းလာတဲ့ပတ်ဝန်းကျင်လက်ဆက်တန်ရှင်းလာတဲ့လေတုနဲ့စိမ့်ဆူလှပနေတဲ့မြင်ကွင်းများကြောင့်မြို့ပြမှာသာကြည်ပြင်းခဲ့ရတဲ့စပယ်နဲ့တင်းတင်းဘဝအမောတွေပြေကစိတ်ရှုပ်စရာအလုပ်ကိစ္စတွေကိုပင်မိနေကြပြီးပျော်ရွှင်နေကြပါတော့တယ်။
ရွာလိုက်ပိုင်းအိမ်တိုင်မှာထမင်းစားဖိတ်လို့သွားခဲ့ကြပြီးရွာရှိပိုင်းရှိသူရိမိခင်နေအိမ်ကိုပြန်လာခဲ့ကြတယ်။သုံးယောက်သားစကားတပြောပြောနဲ့ရှောက်လာခဲ့ကြတယ်။ရွာမြင်ကွင်းတွေကိုစပယ်နဲ့တင်းတင်းကအသက်ဆန်းဖြစ်နေကြပြီးရုပ်ရှင်မင်းသမီးယူစပယ်ကသူရိကိုပြုံးကြည့်လိုက်ရင်နင်တို့ရွာလေးကငါထင်ထားတဲ့တာယာလိုက်တာသူရိရဲ့ငါမင်းသမီးဖြစ်တဲ့တနေ့ကျရင်ဒီရွာလေးမှာရုပ်ရှင်လာရိုက်မယ်။သူရိနဲ့တင်းတင်းတယောက်မျက်နှာတယောက်ကြီးကရှိကြပါတော့တယ်။နင်းကလည်းလေအမြဲတမ်းရုပ်ရှင်ရိုက်ဖို့ကြီးတွေးနေတော့တာပဲ။တယောက်ဆောင်ပြိုင်ပွဲတွေလည်းပြိုင်နေတာပိုးဆိုးပတ်ဆက်ပဲအခုတည်းလည်းမင်းသမီးမဖြစ်သေးဘူးငါတို့ကနေရိုက်မဲ့ကားကိုကြည်ကြံလွန်းလို့စောင့်နေတာကြာနေပြီသူရင်ကစနေကြအတိုင်းစပဲကိုစနောက်နေတယ်စပဲကပြုံးနေပြီမဲ့သူရင်ကိုမျက်စောင်းလှည့်ထိုးလိုက်ရင်အေးပါငါမင်းသမီးဖြစ်တော့မှလာဖားကြီးတွေ့မယ်ကိုကြီးသူရင်မိန်းကလေးတယောက်ရဲ့ခေါ်တန်းကြောင့်သူရင်သားမကစပဲနဲ့တင်းတင်းတို့ပါအတန်ကြားရကိုပြိုင်တို့ကြည့်မိလိုက်ကြတယ်အသက်20ဝန်းကျင်ခန့်ရှိတဲ့အမျိုးသမီးငယ်တယောက်ဖြစ်ပါတယ်သူမကသူမအိမ်ပတင်းမှာသူရင်တို့အဖွဲကိုလှမ်းကြည့်ကာအော်ခေါ်လိုက်ခြင်းဖြစ်ပါတယ်။သူမသူရင်ကိုပြုံးပြနေထပ်ပြောလိုက်တယ်။ကိုကြီးတို့အိမ်နဲ့ခဏဝင်ကြပါအောင်လက်ဖက်တုပ်ကြည့်မယ်။သူရင်ကထိုမင်းကလေးကိုပြန်ပြီးပြုံးပြရင်။ဟာကြိုက်ပြီ။မြမြသာတုပ်ပစုံချောက်မြမြထင်နော်။အိမ်မှာစိတ်ကြလာကိုကြီးတို့အိမ်ထဲဝင်ကြ။အိမ်နဲ့ရောက်တာနဲ့ကြမ်းကင်းပေါ်ရှိစပွဲဝိုင်းကလေးမှာသူရင်ကဥဆောင်ပြီးဝင်ထိုင်ရင်စပွဲနဲ့တင်းတင်းကိုအိမ်ရှင်မင်းကလေးနဲ့မိတ်ဆက်ပေးတယ်။အိမ်ရှင်မင်းကလေးကိုလည်းသူတငယ်ချင်းနှစ်ယောက်နဲ့အပြန်လန်မိတ်ဆက်ပေးတယ်။စပဲနဲ့တင်တင်ဒါငါညမဝန်ခွေလေးရတီးတဲ့မြမစာဝေးတင်ဒုတိယနှစ်လေရတီးဒါကငါရဲ့မိကြတို့အခင်ဆုံးတင်ငယ်ချင်းနှစ်ယောက်ပဲဒီတယောက်ကစပဲသူကတင်းတင်းနဲ့စပဲနဲ့တင်းတင်းကရတီးကိုပြိုင်တူပြုံးပြပြီးခေါင်းငိတ်ပြလိုက်ကြသလိုရတီးကလည်းပြန်ပြုံးပြပြီးခေါင်းငိတ်ပြလိုက်ရင်မမနှစ်ယောက်စလုံးကချောလေးတွေပဲမင်းသမီးလေးတွေကြနေရပဲတွေ့တွေ့ချင်းဖော်ရွေးတွက်လက်စွာပြောဆိုနေတဲ့ရတီးကိုစပဲနဲ့တင်းတင်းလိုက်ပြုံးမိကြည့်နေမိရင်တင်းတင်းကပြောတယ်မြမလေးကပိုလာပါတယ်သူရင်ကသူညမကောနောင်ကင်လေးရည်ဒီချောချောင်ကြွားဘူးတယ်အစကမယုံဘူးအခုတော့သူရင်ပြောထားတဲ့တောင်ချောနေသေးတာ哦ရည်ဒီကအမြောက်ကြိုက်တာနဲ့တော့တွေ့ပြီသူရင်ရည်ဒီကိုမေးလိုက်တယ်ရည်ဒီဒေါ်လီရောဘဲသွားတော့ဟာအမေကရွာတောင်ပိုင်းကိုခဏသွားတယ်ခဏနေပြန်လာတော့မှာပါရည်ဒီကရင်နှွေးကျန်းနဲ့ပဲကြည့်လို့ကိုစပွဲပေါ်မှာပြင်ပေးလိုက်ရင်ခဏလေးတော့ကိုကြီးနဲ့မမတို့ရည်ဒီလက်ဖက်တော့လိုက်အောင်မယ်ရည်ဒီလက်ဖက်တော့ကဒီရွာမှာပြိုင်ဆန်ရှာတော့တခါစားကြည့်အမြဲအမှတ်ရနေမှာသူရင်ကယတိကောင်လေးကိုခပ်ပွားပွားလေးရိုက်လိုက်ရင်ဒီကောင်မလေးစကားအောင်များတယ်။ငါတို့ဒီနေ့ရောစားရအောင်ပါလား။တွားမြမြတွားတော့ပစုံချောက်မြမြထင်နော်။အင်းမ9မိနစ်ပဲစောက်။သူရင်တို့ယတိရဲ့လက်ဖက်တော့ကိုအားပေးနေကြစမှာ။ယတိမိခင်သူရင်ရဲ့အတော်ဖြစ်သူဒေါ်ရွှေကြီးပြန်လာတယ်။သူရင်နဲ့ဧည့်သည်နှစ်ယောက်ကိုတွေ့ရတယ်။ဖော်ရည်စွာနှုတ်ဆက်ပြီးသူရင်ကိုတတိယကြောင်ပြောတော့တယ်။တားကိုဒေါ်လေးတတိယနေတာ။မြို့မှာအစဉ်ပြေးရလား။ဒီသမီးလေးနှစ်ယောက်ကရောတားရဲ့တငယ်ချင်းတွေလား။နှစ်ယောက်သေးကတယောက်ကတားချက်သူလားအာမဟုတ်ပါဘူးဒေါ်လေးရလေသူတို့နှစ်ယောက်စလုံးကတားရဲ့တငယ်ချင်းစစ်စစ်ပေါ်ပေါ်ပေါ်ပတ်တွေလေအေးပါအေးပါအေးစစ်စစ်နေကြအောင်နော်တားတို့ပိတ်နေသေးစားမလားဒေါ်လေးသွားခုလိုက်မယ်ဟာနင်းနေဒေါ်လေးနောက်နေ့မှလာစားတော့မယ်အခုပိုက်တင်းနေပြီမစားနိုင်တော့ဘူးသူရင်တို့အဖွဲနဲ့ယတိတို့တားမီရောက်တက်ရရာတွေကိုပြောရင်အချိန်တနားခန့်ကုန်သွားတယ်စကားပြောနေရင်ယတိကတစုံတစ်ခုတတိယသွားဟန်နဲ့သူရင်ကိုကြည့်လာရင်ကိုကြီးသူရင်ကအခုစားရေးဆရာဖြစ်နေပြီဆိုသူရင်ကယတိကိုပြုံးမိကြည့်လိုက်ရင်မဂ္ဂဇင်းတွေမှာရေးတာပါဟဝါသနာအရာပါစောက်တော့မထုတ်ဖြစ်သေးပါဘူးငါရေးတာကပရလိုင်းလေဒါဆိုရင်အတော်ပဲကိုကြီးသူရင်ကိုယတိကိုတွေ့တရဲနဲ့ကြုံတွေ့ခဲ့ရတဲ့အကြောင်းကိုပြောပြမယ်ကိုကြီးစာရေးဖို့ကုန်ကျန်းရတာပေါ့သူရင်သားမကစပယ်နဲ့တင်းတင်းတို့ပါစိတ်ဝင်စားလာမိလို့ယတိပြောမယ့်အကြောင်းအရာကိုနားဆင်နေမိကြတယ်ပြောစမ်းမအောင်ဟဒီလိုကိုကြီးရဲ့ယတိလွန်ခဲ့တဲ့3လလောက်ကတဖက်ရွာအလူကိုသွားပြီးပြန်လာတဲ့အချိန်ညနေညကိုမတိတတိအချိန်လောက်မှာပေါ့ရတိယသွားနေကြလမ်းဆိုတော့လူပြတ်ပေမဲ့အေးစစ်စစ်တယောက်သေးပဲရွာကိုပြန်လာခဲ့တာပေါ့မကြီးသုံးမင်ကွင်းသားလေးရောက်ရောအဲ့ဒီရွာကဖိုးတာနဲ့သူ့တငယ်ချင်းရက်သမားတယောက်စိုက်ကင်နဲ့လိုက်လာကြပြီးရတိရှိမှပိတ်ရက်လိုက်ပြီးတော့ရတိကိုဆွဲလာရမ်းလာနဲ့အတဲအတမအနိုင်ချင်းမှုစူးစမ်းကြတော့တာပဲသူရတိကိုလက်ဆွဲပြီးရေးစားစကားပြောတော့ကရတိရှက်ပြီးသူ့ကိုပိုက်ရိုက်လိုက်မိတယ်လေဒါကိုအဲ့ဒီလူယုံမာကအညှို့တေးထားပြီးရတိရှက်တဲ့ခါကိုအနိုင်ကျင့်ယူပြီးတော့လက်စားချေဖို့လုပ်တာ။ဟင်နင်ဘာဖြစ်သွားသေးလဲ။သူရင်ကစိုးရင်တကြီးဝင်မေးလိုက်တယ်။ဘာမှဖြစ်ပါကိုကြီးရဲ့။ဘာလို့ဆိုသူတို့နှစ်ယောက်ကိုဥအောင်တင်ကြီးကဝင်ရိုက်ပြစ်လိုက်တာလဲ။နှစ်ယောက်စလုံးကိုကြောကိုကော့နေရပဲ။ပြီးတော့ထွက်ပြေးကြတာစိုက်ကေတော့မယူနိုင်ဘူး။ဖနှောင်းနဲ့တန်ပါတသားနေပဲ။သူရင်မျက်မှောင်ကျုပ်ပြီးစဉ်းစားနေတယ်။ဥအောင်တင်ဘဲကဥအောင်တင်လဲဟာ။ဩကိုကြီးကလေ။တရေကြီးကြောက်လော်ဝါအောင်တင်လဲ။ကိုကြီးလဲကြားဖို့မှာပါ။ဟင်ကြောက်လော်ပါအောင်တင်ကဖိုးတာလိုရိုက်တာတကယ်ကြီးလား။မြင်မြင်ရလို့လား။မြင်တော့ဘယ်မြင်ရပါမလဲကိုကြီးရဲ့
ဖိုးတာတော့ကိုမမြင်ရတဲ့အရာတစ်ခုကတိုက်ခိုက်နေတယ်ဆိုတာကိုပဲသိလိုက်တာ။နှစ်ယောက်စလုံးအရှိုက်ခံနေရတယ်လို့တွန့်လင်နေတာ哦။တစ်ချက်တစ်ချက်ဆိုရင်ကြောကော့သွားကြတာလေ။တပုံးပုံးနဲ့ရိုက်တန်ကြီးကလည်းအတိုင်းသားကြားနေရတာ哦။မြမာလေးလည်းကြောက်ပြီးရွာကိုအမြန်ပြန်ပြေးလာခဲ့တော့တာပဲ။ရွာရောက်တော့မှလူကြီးတွေကိုပြန်တိုင်ပြီးသူတို့ရွာကရွာလူကြီးကိုလည်းပြန်သွားတိုင်တာ။ဖိုးတာတို့နှစ်ယောက်စလုံးကိုတက်ဆိုင်ရကအရေးယူလိုက်တယ်လေ။ဖိုးတာတို့နှစ်ယောက်စလုံးရဲ့ကြောတွေရင်းနေမှလည်းလန်ငါးချောင်းယာကြီးတွေကထင်းနေရပဲမြမလေးကိုယ်တိုင်မြင်ခဲ့ရတာရှေ့မေနောက်မေလူကြီးတွေကတော့ဖိုးတာတို့ကိုရိုက်လိုက်တယ်မမြင်ရတဲ့ပုံကကြောက်လော်ဝါအောင်တင်ကြီးပဲဖြစ်ရမယ်လို့တတိကျပြောနေကြတာပဲကြောက်လော်ဝါအောင်တင်ထူးခြားတဲ့အမည်နာမတစ်ခုကိုသူရင်ရရွမိရင်စက္ကန့်ပိုင်းများငြိမ်သက်စွာအတွေ့နေချင်နေမိတယ်စပယ်နဲ့တင်းတင်းလဲသူရိတ်နေတူကြောက်လော်ဝါအောင်တင်ဆိုတဲ့ပုံကအကြောင်းကိုစဉ်းစားနေပါတယ်သူရင်ဒေါ်ရွှေကြီးကိုကြည့်လိုက်ရင်ပြောလိုက်တယ်ကျွန်တော်လေးဒီရွာမှာမွေးတာဆိုတော့ကျောက်လော်ဝါအောင်တင်ကြီးအကြောင်းကိုကြားတော့ကြားဘူးပါတယ်။ဒါပေမဲ့တေချာသေးစိတ်တော့မသိဘူး။ဒေါ်လီကတော့အသေးစိတ်သိမယ်ထင်တယ်ကျွန်တော်တို့ပြောပြပါလား။သူရင်ကတောင်းဆိုသလိုစပယ်နဲ့တင်းတင်းတို့ကလည်းထောက်ခံကြတယ်။ဟုတ်တယ်အန်တီ။ခုနညမလေးပြောကလေးကအရန်စိတ်ဝင်စားနေရအန်တီ။အဲ့ဒီကျောက်လော်ဝါအောင်တင်ကြီးအကြောင်းတင်ပြောပြပါလား။သူရင်လည်းစာရေးဖို့ဇလန်းတစ်ခုရတာပေါ့။စပယ်ရဲ့စကားဆုံးမှာဒေါ်ရွှေကြီးကပြုံးပြီးခေါင်းညှိပြလိုက်ရင်။တားတို့သမီးတို့သိချင်ဒေါ်လီပြောပြမယ်။လွန်ခဲ့တဲ့အနှစ်30လောက်ကပေါ့ဒီပန်းတော်ရွာလေးမှာအောင်တင်းဆိုတဲ့လူမိုက်ကြီးတစ်ယောက်ရှိခဲ့ဘူးတယ်။အဲဒီကဒေါ်လေးကအပြူပေါက်အရွယ်ပေါ့ကွယ်။ကိုအောင်တင်းရဲ့ထူးခြားချက်ကတော့သူ့မှာကြောက်သားလိုမာကျောတဲ့လက်ဝါးရှိနေရပဲ။ဘဲလက်ကတော့တာမန်လက်ဘွားပဲလို့ပြောကြတယ်။ကိုအောင်တင်းရဲ့ညာလက်ဘွားကဒီနေမှာတော့နာမည်ကြီးပဲ။ခိုင်ရင်ဖြစ်ပွားတဲ့ကအဲဒီလက်ဘွားနဲ့အရိုက်ခံလိုက်ရလို့ကတော့ပေါင်တူနဲ့အထုခံရတယ်လို့ပဲ။အရိုက်ခံရတဲ့လူမိုက်တွေကပြောနေတဲ့ဖဲဝိုင်းကြောင့်ဝိုင်းအရက်ဝိုင်းတွေမှာကိုအောင်တင်ပါရင်အားလုံးမိတည်ပဲတဲ့ဘလောက်မိုက်တဲ့သူပဲဖြစ်ဖြစ်ကိုအောင်တင်လှဝါကိုတော့ကြောက်ကြတာကြီးပဲတဲ့အစာပိုင်းကသွေးတိုးဆန်းတဲ့တခြားနေကလူမိုက်တွေရောက်ရောက်လာကြပြီးကိုအောင်တင်ကိုစိန်ခေါ်တိုက်ခိုက်ကြပြီးမဲ့မရှုမလာရှုံးပြီးထွက်ပြေးကြတာကြီးပဲလေသူ့ရဲ့အင်အားကြီးမတဲ့ညာလက်ဘွားကြီးကိုအစွဲပြုတ်ပြီးကြောက်လှဝါအောင်တင်ဆိုပြီးလူသိများလာတယ်သူ့ရဲ့ညာဘက်လက်ဘွားကတာမန်လူတွေထက်ပူကြီးပြီးတော့ရိုက်အားအရန်ပြင်းနေတဲ့တခါကအလူတစ်ခုမှဝက်ပေါ်ကိုလုံနေကြတဲ့အချိန်ဝက်ပေါ်မဲ့လူကသူ့မိမကိုဝင်တဲ့ရုတ်တရက်ပိုင်းနာလာပြီးလက်တယ်နဲ့မနိုင်တော့မြို့စိယုံကိုပြေးရတယ်လေဝက်ကိုပေါ်ပေးမဲ့သူမရှိတဲ့အချိန်ရွာသားတွေထဲမှာလည်းဝက်ပေါ်တက်တဲ့သူမရှိတော့အားလုံးဘာလို့ရမှမသိဖြစ်နေကြတာပေါ့ရွာသားတွေထဲမှာလည်းဝက်ပေါ်တက်တဲ့သူမရှိတော့အားလုံးဘာလို့လုံရမှမသိဖြစ်နေကြတာပေါ့အဲ့ဒီအချိန်မှာအောင်တင်ကြီးရောက်လာပြီးဝက်ကောင်းကိုညာလက်နဲ့လွှဲရိုက်ထည့်လိုက်တာအဲ့ဒီဝက်ချက်ချင်းပဲတုံးကနေတရောတဲ့လူတွေအံ့ဩကုန်ကြတာပေါ့ပေါင်တူနဲ့ထုတ်တက်ရင်တော့တစ်ချက်သေးသေးဘူးမလွယ်ဘူးလေအခုကလဝါနဲ့ဝက်ကိုတစ်ချက်သေးသေးအောင်ရိုက်တယ်ဆိုတော့အံ့ဩကြတာမဆန်းပါဘူးတနေ့ရွာပြင်ပတ်မှာမြို့ကပြန်လာတဲ့လင်မယားနေရောက်ဓမြအတိုက်ခံရတယ်ဖြစ်ချင်တော့တစ်ဖက်ရွာကဖိရိုက်ပြီးပြန်လာတဲ့ကိုအောင်တင်ကြီးနဲ့ဓမြတိုက်နေတဲ့အချိန်တန်းတိုးပါလေရောကိုအောင်တင်ကြီးကမျက်နှာအဝတ်စီးထားကြတဲ့ဓမြ၃ယောက်ကိုမပြောမစိုးဝင်ရိုက်တော်ရတဲ့ဓမြတွေကငှက်ကြီးတောင်ဓာတ်နှစ်လက်ပါလာကြတော့လနဲ့အကုနဲ့ကိုအောင်တင်ကြီးကိုပြန်တိုက်ခိုက်ကြတာပေါ့ဒါပေမဲ့နောက်ဆုံးတော့ကိုအောင်တင်ရဲ့လဝါစာမီပြီးဓမြ၃ယောက်လဲတာပဲတဲ့ဓမြတယောက်ဆိုရင်သွေးတွေပါအန်လို့အသက်မတည်အောင်မနေဆေးကုလိုက်ရတယ်ဆိုပဲတက်ဆိုင်ရကဓမြတွေကိုအေးအေးယူနိုင်ခဲ့တယ်ဓမြအတိုက်ခံရတဲ့လေမယားကတခြားမဟုတ်ဘူးရွာမြောက်ပိုင်းကဥပိုးကျွယ်နေဒေါ်မင်းနုလေဒေါ်မင်းနုကတော့ဆုံးသွားတာလေးနဲ့ရှိပြီဥပိုးကျွယ်ကြီးကတော့အခုထိရှိတော့မယ်ကိုအောင်တင်ကြီးကလူမိုက်ဆိုပေမဲ့သူ့ရှေ့မှာမတရားတာတွေ့ရင်လက်ပိုက်ကြည့်မနေတတ်ဘူးမဟုတ်မခံစိတ်လေးရှိတယ်။လူမိုက်ဆိုပေမဲ့အလကားစိုးပေနေရသူတော့မဟုတ်ဘူး။ရက်ရွာအကြီးကိုစိတ်ဝင်တစားကူညီတယ်၊ရွာကိုကာကွယ်တယ်၊အားနည်းသူကိုကူညီလို့စိတ်ရှိတယ်။ကိုအောင်တင်ကြီးမှနှင်းဖြူလို့ခေါ်တဲ့ညီမလေးတယောက်ရှိတယ်။နမနဲ့လိုက်အောင်ဖြူဖြူချောချောလေးပေါ့အရန်ကိုလှတယ်။ဒီနေ့တဝိုက်မှာနှင်းဖြူရဲ့အလကားလည်းနမကြီးပဲလေ။နှင်းဖြူဘလောက်ပဲလှလှကာလာသားရဲ့အနာမကက်ရဲကြဘူး။သူ့အကိုကိုအောင်တင်ကြီးကိုကြောက်လို့လေ။နှင်းဖြူကသူ့အကိုနဲ့စန့်ကျင်ဘက်ပဲ။နူးညံ့တိမ်မွေပြီးဘာသာရေးကိုအရန်လှုပ်တယ်။ကိုအောင်တင်ကြီးကလည်းမိဘတွေမရှိတော့ကြတဲ့ကကျွေးမွေးပြုစုလာရတဲ့ညီမလေးကိုအဖေလိုတစ်မျိုးအကိုလိုတစ်မျိုးအရန်ချစ်တာပေါ့။ဒေါ်ရွှေကြီးကစကားကိုဖြတ်ကရင်းနှွေးချမ်းတစ်ခွက်ကိုငှက်တောင်းနေတယ်။သူရင်တို့သာမကယတိပါဒေါ်ရွှေကြီးဆက်ပြောမယ့်အောင်တင်ရဲ့အကြောင်းကိုစိတ်ဝင်တစားစောင့်မျှော်နေမိတယ်။ဒေါ်ရွှေကြီးကရင်းနှွေးချမ်းတောက်ပြီးရနဲ့ဆက်ပြောတယ်။ဒီရွာရဲ့တရွာကျော်စင်မျော်ကုန်းရွာကရွာလူကြီးရဲ့သားလူရန်ကားမူးမောင်ဆိုတာရှိတယ်။သူကမင်းကလေးတွေကိုထဲလဲတွဲပြီးတော့ခြေတော်တယုံတင်ပြီးဘယ်တော့မှအတီလက်ထက်လေးမရှိဘူးလေ။သူကြောင့်ဘဝပြတ်ခဲ့ရတဲ့မင်းကလေးတွေဆိုတာလက်ချိုးမရှိနိုင်အောင်ပဲတဲ့။မိုးမောင်မှာတပည့်တပန်းတွေပေါ်ပြီးတပည့်တွေအားလုံးလူလူကလည်း
กูแค่เป็นยานแต่จ้ารอหมูหมองส่วนใหญ่ในช่องสักการ์อาลงเจ้าจ้าเลยตัวอะไรทั้งเป็นแบบนี้อากูเนี่ยฉันจะไหนฉันก็เนี่ยบ่ไม่มาวัดนาปารีหมูหมองหาอลาปามันนั่นไม่จีเลยเนี่ยผิวเลยนิวังส่วนในเชิงกับผู้จูซาร์บ่ทวิเมหมูหมองจางอุติเนี่ยผิวหาหมูหมองลงว่ามีหน้าตาไม่เกี่ยวข้าก็ตีตีอันนี้เปลี่ยนเลยสิเลยถ้าเกิดว่าหมูหมองเลยเนี่ยผิวมีตาเสน่ห์ชะตาหมอบ่แต่นายฉันไม่ยังลงในจีบีเนี่ยผิวอันเหล่าแต่เมตตา ตัวชิโร่เดินจากมิงเกลี่ยรวยเลยเนมผิวเลยชิโร่เดินจ้ะนะแต่ในหมู่มองในตัวทวีนี้อ่ะยามูบินเนมผิวลูบิวสกันไล่เปลี่ยวใจเนมผิวอ่านยันนี่เราหมู่มองก็เดินส่วนลายฉลาดเล่าลายเนมผิวก็หมู่มองก็ใส่สูบีรอป้ายใหญ่เลยเด้หมู่มองก็ไม่มาเดียวตัวเปล่าใช่ตาตัวผู้ว่ามาพัฒนาเอาตัวเจนสุรเชลิชะโดดตาเลยทวีเนมผิวเปลี่ยนยันผลเลยอยู่ไล่เด็กใช่ไหมกวางเดินที่ช่างหลานทัวร์ไป กวางเจงอ่ะหมู่มองในตัวทวีนี้ก็มันเหล่าตาเหล่าใช้เพียแค่ปีตรีปีสกับเพียวแก่เลยงั้นยังมาเอาแต่เราใช้ไม่แต่สมัชชันจะยาวเลยหมู่มองเลยจอยเฉยยอนและพ้อยาเลยกูอัดตัวกูลายยาเลยหมู่มองอธิเกศเอาอันยูตีทาบิวมาทาเลยจะนี่มาเนียมผิวจะพยายามกัดตั้งใจเองกับเปียนลาโร่ชอบเปียนแป๊ะมาจีต้องเป็นน้าเลยยาวๆอาจารย์สีเนี่ยเส้นเต้นสั่งในใจเลยหมู่มองหนูเพื่อนในตัวบิวอพันกันลายยาเลยบิวตัวทวีตัวกูละลายไป กวางเดินจีอยู่ตรงเชนเนียกูลากันเกเรมาไล่เนมผิวตะเพียนเมสุยเชนเจ้าเดลีกวางเดินจีอะไรยามาเพียตัวสุยเอ็นล้อหน้าเจ้าทางเจ้ามันตีดีจีเน่หมู่มองหนูคอเรเนียตัวเกเรเชนทารีเนียเลยเจ้าโย่ลุยออกมาหมู่มองหนูเพื่อกาเนมผิวก็มาจอมมาเตียบิวเจมีเสียเสียเสียตะเพียทาบิบิลีเนมผิวขมยาลุยออกมาเรียอันนั้นเจนตะเพียเจ้าอพยพมาชีเวคันไล่ชาระตุนยามาอันล้างหูเลยตุยโย่เอาเดินจีอะไรยามาด้วยเชิงกุ้ยมาจากคันสายาบีเนมผิวเยตุยแต่เยเย เอาเนื้อเยื่อยามาด้วยเชิงกุ้ยมาจากคันสายาบีเนมผิวเยตุยแต่เยเย่อันล้างพี่แผลไปงูเลยเอาสูบไปอาจจะมาเจนคันทายาโลสูบเยื่อในเด็กเนมผิวเอาไว้ด้วยปอนี่ตัวเองจะรับไปไล่เด้ทว่าตาเจ้าอุปกรณ์นี้ไปแต่เช่นพี่เจนใส่ด้วยพี่นี่เช่นมาเวจูเดนก็จะทำให้หมู่มองหนูกาเอาเด็กงูใส่ลูกมีอะไรเนี่ยไว้พี่จ่าเลยทำให้แม่เอาเนื้อเยื่อตามันรู้แต่ขณะยี่อาเก้านาการเดียวยามาด้วยลูกมีอะไรก็เลสาเชจนาการเดียวเจ้า ชั้นเชื่อมติไว้หมู่มองหนูเพื่อกบเพียงใต้ไข่เด้หมู่มองเนี่ยตุลปาสีง่ายเอาการเลยอาเต็มปานลาเรงจีรองทารีเน่กวางเทียนจีก็ไว้ใต้จาระบ่อะไรมาหมู่มองยันละปาสีง่ายเอาเทกาต้องยาวกาอังเทียนจีเอ็นละวันในไอ้ใช้ขยาวิตีเลยอังเทียนจีเล่ท้าแต่ยาแต่จะเรียมยาที่เนตีราเวหมู่มองเนี่ยตุลเทเป็นเนี่ยกาอังเทียนน้องมองน้ำมาอัลลังโย่ตุลลุลุยอัลลังกูบ้าเพียวเพียบเปียนไหลปีชวามาให้มาเปียเส้นในจาระบ่ น้องเตี้ยมาเป็นหมู่มองยังทะเบียนเดียวชอบเปียมาตีนี่เลยอลังกูเสียใจจีรอเจ้ามาแล้วพ่อยาไม่เมจิวตั้งตาด้วยใจยาเลยเช่นเส้นน้องเส้นสุดตะลุไปน้องเตี้ยมาหมู่มองทะเบียนน้องเตี้ยวแท้ตีเปียเนี่ยตัวเราชอบเปียนทันโดเรมาตีละตัวเล่เจ้ามาอันยูไม่เปียสวยเทนี่เลยแล้วพ่อยาที่ชินี่ได้ไหมตัวทะเบียนเนี่ยตีเยอะแต่ตาขยันรู้ตีเราตีนี่รอหมู่มองยังเจ้าแหล่นี่ไปยันยาเอ็มเปียรอบุเอเนียเอ็มเปียเลยตีมาถอดรอบุใส่กระยองเจ้าชาเ
อังเดโนมองหน้ามาโกอันยูเนตเพียมอีจังตัวตัวเบนี่อังโกเลยอังเจงอาเพียนแต่จังตัวรู้เลยมาจางเงินแต่จอมเอจังโอทัยจะเล่นเพียวเพียวราเวอายุระบายเพียวตัวเบียเนี่ยเงี้ยจามาเวตัวเล่ตีราบาเวตัวเราชอบเพียงอ่ะกุยเนกาจะเพียวชอบกาตีเย่ไหนไปยองกาเสียที่เอาสีตัวเองกุยเนมาตีนี่เราชอบตาหรือตุยใจยาราเวตัวตีรากาตัวเบียตุยลุนยันนี่เกมหัวเบียนี่เกมจังนองจีเอ้าเสียเวมองมองกาเนี่ยเงี้ยจิมุลุตัวอังเดนจีกา อันนี้ยังไม่เป็นไรบุลูยูซามีบอกยาเลยหม่อมอัลลังมาเลยจอมาลับว่ายาไม่เมจิกาชินีราบาเบอังเดนจีอาแต่ยังบอกว่าเนี่ยหม่อมนุตงยังกูเปลี่ยนแต่จ่าเลยไอ้หน้าไปเปลี่ยนจ่าจ้ารออังเดนจีกามาจีต้องเป็นกุ้งกูไปสายยาตัวลูเปลี่ยนจ่าเบอะไรกูน่าเชื่ออย่างกันเลยตุ้งเงี้ยรู้ใช้ตาไปเพี้ยเพี้ยไม่กันเลยรู้กูอันนั้นจะมูจูซาราไปเพี้ยเพี้ยแต่กูก็ลองมีเงี้ยจ้าก่อนเนี่ยใช้ขยายช่วยเลยมันมีอะไรจ้าก็ลายใจอะไรอัง
mama yai na song mami ra. Tu jo go on dini yai te lai da. E ya re ka tapen lao ma ta nai mu. Do shui yi ka shi liya za piyo piya bi mo ta hane. Shi ni jen ta kwa ku mo ta lai de. Do shui yi ya za ka song ta bi me tu rin ye atri ni ma ro. Chao la wa on dini suri amyi ka. So mo ni zi bin piya pari. Tapen yu ama sui miu ni za dore u wi le no mi ta su e ma. Yan ni za pe jui lu toa sa ke cha bi. Tu rin no o su ben do shua kali gu piya la ke cha re. ဦးဝင်းလွင်တို့အိမ်မှာစကားစမီပြောတာကတော့ကြာသွားလို့ရွာပြန်ချင်းအနေငယ်နောက်ကြာသွားလို့နေဝင်နေပြီဖြစ်ပါတယ်။
Sebaya fonga rendong dan mila lu tu ma fonga lade. Hobare shen, sebe puba. Hobare, a messen don zeva shen. Shen, tetake wanda lada. Ho ho ke tizu tamare shen. Along wanda ni a tampia bioni a sebeu. During net ten ten piandu la ti jari. Ten tenga. Sebe, pari bioni aro, do le pio bioni. Nao, new star tio sang yuji season a. Sagani say on tail shin lai bide. Nga yango marunga tio sang piange tario. Tainu at the bojari. Nga pio lai daha, ten arm ten tau. Eh, the gapio jaji. Impoha, nga swang on juzame. Tama nga rutinga jengwa, juza sebe. Sebe damaka, during net ten ten doba, a puri kusa biro. Sebe ne a do. Pio shin ni javari. Sebe fonsa kringo jinni bi kana jama, during no niago pio lai de. Timaha. Nga not same piayame so we can jango message botara. Every message go during your ten ten ma say when the saju pajari. During ga ticha pajibi. Mintaga mintamigo attend lebi paya me. Mintamiga mintacharago can be movie down mame. Mintaga mintamilago pebi do town near mintamio. Tiny a lady tea on his sound on yame. Emily, Niaga jansavala. Mintamio tena on ye tarabe. Taya lori garo de macabao. Niango piano ticha lichemo. Arumana pian pianjamili. Tending a janaku shatwa ham bobby. A good call on lichenjivala. Sabaya tios on jetio, ngati janova. Durenga mintania lobby light. Tin the yet also jago speka lemina mabu. Durengo piomi gilare. E ho de dure. Ninga mintania ka lobby, nga lichin gijano. Durenga bibi nyo gilaye. Ah, tozama shasiaji. Nga nilo tios on puma machira. Loba duren yet a caribang a lichin gijanova. Tin the net jarro to ga mingle soro. Nga mutaya kaloba. Kuniva hating a gentian yamil. Bio shasiamelo. Tinia ga lupia nirao. Arutonyaga lubi tu mamashibao, kuni baha, no lo. Tending ali chow in pionite. Ilia, Turen kuni lai baha. Turen le, matata robine, tapien chalae. Keba, nga kuni meno, takaweno. Shas nothing is iliali, limata. Nga, minami pian new, niraimo wajime. Taya logo, Turen as the bedu behind do cana palaipi. Sabaya tio song, lija muma, Turen a step by arore. Choka near Turen was the big up pi palae. Mao. Mission Bia on Nata Mao. Mountain in the Lum Hobau. Dua, meeting it, Jemma, meeting ye barry. Manga Luby, the child jatta yaboma, me singing it, Amapia Mabu Bao Mao. Name Yajaga, can such a pin it, the Nazaway Pionier Sapeo, during Lady Lying, say take any chichu lime mire. Sabetio Sampina, a door to the Larry Lu, do lime mire. During Sabemia Nago, Susaji Lying. Melo, a shut the gamma, she and me, my is a conga, young Yamalahi. Arika, me, a jiza house runga did it. Minu Ju da bari swing, Papillo neon to hot day at Tona dele. She's a honey hot day ma chain bureau, pitching nine penny as you darala. Mahabuma, tozanga. During a Sabe bago, loya lilo, Sabe tiny and lita dore. During Sabego mati out to ma bane, Dalama aguama yang like jim pia bari. Sabe during Tarango, kind like in a sung on it. Ma, me o shimpiago little bebow. Be ma mount tied the loose on pia ba. Bama shimpias yamalobo, Mingo gama yombo. Aso sere sura, kailone a champia jashi loqua. Mamma minu chinu ni re pony tatishi, minjimla. Mabuma, eri pony ali. Tazangua, a lignari ne attachin ya mimayo. During 2 towns, the paper congo don't tone like day. Sabe hanchapia dwaga, pala len leja tawari. Sabe hanchapia ga leja tawi me joti a muma pia debe. Sabi nguni ze piabari. Taya lomia jan debe me. Sabe ga tain leyama go hanchapia ga. Pala len le dore dwe. During a 2 billion and chillan like Samari. Ha? Paleha. Show the year during job and go, Mimi Yari, the Zodiaca, Shipo like the low Najay out the Darby. During a shape ago, Shambiro, Mauyata, Leja Dawari. Show the year Leja Dore, during go, Jim, Pongane, Atanji, Ulejala Yalo. Sabeda Zonda Kugo, the Ria like Mire. Tuma Leja Niama, Amyan Talaika. During Shema, Amyan Pia Laye. La Ochiga, Mimi Yari, Yago, Dalmane. Dalma Marishi, Tachama, the Nijama. Jamago Nigeniam Hobau. Jamaro de Yosan Legion Jaraba. Jamatin Ejio Najio Tamalo Banishi. A noon Dama Mari. Malama Gamma Jenny attending Ali P. Labi is the Benny do. Mamiari Yago Damani. Second or Jari team a 2 charoma. Tuniama Donyota and Yan Liki Jari. Turing Jacuma 3 tamire. Turo Joni and Yaga. Maji Domi Gwen and Sen. Maji Benji Domi and Nima Pinium Hobala. Shago Piao Dani, then then during Jopaco, Inti Langa Gilade. Eh? Sabayo Tinemabasa on that Pieta Jari. During Jopima,
ลังอาจารย์ลับหัวยาจีกาอันยูเม่เพียสเวทเนี่ยเลยทีนี้ฉันก็งูเปลี่ยนใจไปเพียบไปแต่เนี่ยตัวมาเอกาตัวมากรายมองอีกด้วยในเช่นนี้เลยการเอาแค่มาตัวนี้เนี่ยจะเป็นรูปการยิ่งแต่สาชินิจาร์เลยตัวต้องยังสลองอาจารย์อยากจะคุยเรื่องตาตัวนี้จะเจ็บเพียบไปเจ้าเล่าว่าอ่างเดินสู่เรื่องมีนามัดคู่ตัวต้องยังสลองบอกว่าจะตัดดาลงมาอเมย์ยานีตัวมาเพียบไปมาจีต้องไม่กวนอาอย่างมามาจีเป็นจีต้องไม่ก็ต้องยังสลองมาใจเมตตาไป กาบเรียมยามาเล่นจีมิจาร์เลยตัวเอกามาจ่าลูซูมาจ่าลูกว่าสาจีเจ้าเล่าว่าอังเดนจีมาจนลุ่นต่อไปจ่าบอกว่าเพียบเล่าในทางยาออกมาเลยตัวเรน่าเจนในตีเดจอบิงอ่ะมุมมาเท้าลูดาเจนสานาจะไปอันนี้ตัวเป็นมาเสด็จเตะกุ้งไม้เตะจีตัวมหัศจ้าเล่าว่าจีอังเดนจีโอลิซามิราการ์อันแม่เมียนเพียบาร์เลยเพราะแต่เมียเชยอายุเดียวมาเลยจมารีเอชเนกันนี่แสดงกำยังสาวกุฏิเสพตัวมาเพียบไปอากูเลมิโออาเป็นน่าเสน่ห์ตัวเลยจีซูมยาจีเดมาเลยเชย